အဲ့ဒါကနေပြီးတော့မှကျွန်တော်ဟိုရှိုးသွားဆိုတာပေါ့ရှိုးသွားဆိုတော့အမှမော်တော်ဘေကရင်ဆက်တာပြီးတော့ကျွန်တော်ကအဲဟိုကကားမပါပါဘူးကားမပါပါတော့တကယ်ချင်းကားပေါ့နော်သူကသူ့လုပ်ငန်း၃ကားလက်ထွက်လေးတည်းရှိတယ်အဲ့ဒါဟိုတယ်နဲ့သူ့အိမ်နဲ့သူ့အိမ်မှာတမင်းလာစားပေါ့နော်အဲ့ဟိုတယ်တော့အဲ့လက်ထွက်ကားလေးသူကဟိုတယ်ကိုပြန်လဲချင်ညကျတော့ထည့်ပေးလိုက်တာထည့်ပေးလိုက်ပြီးတော့ကျွန်တော်မလဲကျတော့မောင်းတာမောင်းပြီးတော့သွားတော့အဲ့တကယ်ချင်းအိမ်သွားတော့လမ်းတစ်ဝက်မှာရေဖမ်းတာပေါ့ရေဖမ်းတဲ့သူကမော်တော်ဘေကလိုင်စင်ဆက်တာဆက်တော့လက်ထွက်ကားကြီးနဲ့ဆိုတော့ဟိုပထမတော့မသိဘူးပေါ့နော်မသိဘူးနောက်တော့ကြာမှနောက်ထပ်မော်တော်ဘေကနှစ်ယောက်ထည့်ရလို့အာကိုဝေးမလားဟုတ်ကဲ့အဲ့ဒါဆိုအောက်ဆင်းခဲ့ဘာဖြစ်လို့လဲတက်ဖို့ရိုက်ကြမယ်ဩโอเคโอเคအဲကျွန်တော်လည်းပြန်ရိုက်မယ်ဆိုပြီးတော့ကျွန်တော်လည်းဟိုဖုန်းယူလာပြီးတော့ service ဝင်တောင်းပြီးတော့ရိုက်လို့ရရမလားရရတယ်ဆိုတော့လည်းကျွန်တော်ရိုက်လိုက်တာမော်တော်ဘေကတွေ့တိုင်းတော့ကျွန်တော်ရင်ခုန်တယ်ရင်ခုန်တယ်ဒါလေးကိုမိုးသားပေါ့အကဘာမြမပတ်တာဟုတ်လားဗောနော်လိုင်စင်မြမပါလားဟုတ်လားဥမာကားဟိုတက်တမ်းမြကုန်နေပြီလားဗောနော်အဲ့လိုအမြဲတမ်းရင်ခုန်နေမတော်ဘူးဥမာမှန်ဟိုမြစတေကာကငါဟိုမြတီးမိလားပြုတ်ပါအချက်ပြမီးပွိုင်မြပြတ်မိလားအဲ့မတော်ဘူးကမြင်ကိုကျွန်တော်မှကြောက်တဲ့စိတ်ကအစားရရရှိပြီဒါပေမဲ့အနေရကျတော့ကြောက်တဲ့စိတ်တော့ပျော်ဖို့ကောင်းတဲ့စိတ်ဖြစ်သွားပါဗောနော်ပျော်သွားတာဗောပြီးတော့ဥစ္စာရှင်ရဲတူရှင်ဟိုသူတို့ကြည့်ပြီးတော့ကျွန်တော်အပ်ပုံတင်တာပြန်ပြီးတော့စဉ်းစားပြီးတော့ဟိုပျော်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 ဖြစ်ဟိုအကုန်လုံးကပျော်ကြပါလေပျော်ကြသွားလေအဲ့လိုမျိုးမြင်ရတော့လေဒါပြောပြည်သူနဲ့ဒါဟိုဂျင်းနေရဲဆိုတာလည်းဘာပြောတခါကျတော့ကျွန်တော်တို့လိုအပ်တယ်လေကျွန်တော်တို့ဒီကားအမြဲမောင်းနေတဲ့လူတွေအတွက်ကျွန်တော်တို့ဂျင်းနေရဲဆိုလိုအပ်ပုံမှာပြည်သူနဲ့ဒီလိုမျိုးလေးပျော်ပျော်ရွှင်လေးတွေ့ရတော့ကျွန်တော်ထင်ပါတယ်ကြည့်တဲ့လူတွေလည်းမျက်စိပေါ့နော်မျက်စိထဲမှာတမျိုးလေးဟိုဒါအေဂျင့်ဝါမလို့လည်းကျွန်တော်မြင်ပါတယ်ဘာမှမပြောပါဘူးတူဒီတိုင်းပဲတင်တာဟုတ်အရင်ကလိုပါလိုက်စင်အရင်ကကျွန်တော်ပြိုင်ကားမောင်းတာပြိုင်ကားမောင်းတော့ခဏခဏအဖန်ခံပြိုင်ကားဆိုတော့ပေါ့ဟိုစတေကာကတ်ထားတာတွေရောပြီးတော့အဲ့လိုမျိုးပေါ့နော်ရှုပ်ချက်ခံနေတာဆိုတော့ခဏခဏရေးနေစကားပြောရတယ်ဟိုနောက်ပိုင်းကျတော့ပြိုင်ကားမဟုတ်တော့ဘူးအဲ့လိုဟိုသားယူတဲ့ကားပြစ်သွားတော့ဟိုအဆင်ပြေသွားတက်ပြီးတော့မဖမ်းတော့ဘူးဟုတ်ဟုတ်ဟိုစစ်ဘူးပြရတဲ့အတွက်လည်းကျေးဇူးတင်ပါတယ်ဒါမဲ့လို့ကျွန်တော်မြင်မြတော့သိပါတယ်ဒါကျွန်တော်ဟိုမော်တော်ဘီကယ်နဲ့ဒါအမှတ်တရပါတော့ပျော်ပျော်ရွှင်ရွှင်ရိုက်ထားဆိုတော့မသိတဲ့ပြဿနာတွေစစ်ဘူးပြရတဲ့အတွက်လည်းကျေးဇူးတင်ပါတယ်